ဒီရော်ထဲဝင်တိုက်တယ်ဆိုတဲ့စကားကိုကျွန်တော်နားမလည်ဘူးဒီမြန်မာနိုင်ငံမှာပေါ့လေနော်ဒီရခိုင်ပြည်လူမျိုးနေရာတွေကြတော့ဒါရခိုင်လူမျိုးတွေတီးတန့်နေတဲ့နေရာတွေဖြစ်တယ်အဲကျွန်တော်တို့တိုက်လိုက်ရင်ကျွန်တော်တို့လူထုနာမှာပဲဘာမှမတိုက်ရင်တောင်မှတိုက်ပွဲဖြစ်ပါတယ်ဆိုပြီးတရော်လုံးကိုဝင်ပစ်တော့တယ်ပြီးရင်သူတို့ကစွတ်စွဲတာပေါ့စောစောကပြောတဲ့စကားပါပဲအဲကျွန်တော်တို့ပစ်တယ်လို့ပြောတယ်ပြောတယ်ဆိုရင်ကျွန်တော်ကြည်စံတထောင်နှစ်တောင်းလောက်ပဲတက်တည်တောင်းချင်တယ်တရော်လုံးမှာသူတို့ကြည်စံနေရှိမယ်အဲကျွန်တော်တို့ဟာထောက်ထားပေးမှာလဲပြစ်တယ်ဆိုရင်အဲ့ဒီအိမ်ကဘယ်အိမ်လဲအဲ့ဒီအိမ်ရှင်ကိုသူအချိန်မရေးကြိုက်တယ်လို့ကြက်ကလေးငှက်ကလေးလို့ဖမ်းလို့ရတယ်ဘာကြောင့်မဖမ်းနိုင်ပဲလဲပေါ့ပြီးရင်အဲကျွန်တော်တို့ပြစ်တော့တယ်ဆိုရင်အဲဟုတ်ပြီတည်တော့တဲ့သူတို့ရဲ့စစ်သားဘယ်မှာလဲမတည်ဘူးဘာမှမရှိဘူးတိုက်ပွဲအတူပဲအဲ့ဒါဟာတကယ်အဲကျွန်တော်တို့ကိုလည်းနာကြီးစေတယ်အဲကျွန်တော်တို့ရဲ့ပြည်သူတွေကိုလည်းတကယ်ပါပေါ့နော်ဒီလူမျိုးရေးဆန်တဲ့အမုံတရားပေါ့ဒါဟိုတက်ဖြတ်တာတော့မကားလို့သူကတကက်စော်ကားတာပဲအဲ့ဒီကိစ္စကသူတို့မီဒီယာတွေကိုထိန်းချုပ်ထားတဲ့အတွက်ကြောင့်မို့လို့ဟိုအမားကိုအမှန်လုတ်လိုက်တယ်ပေါ့ဗျာပြီးမှပဲကိုယ့်ရဲ့အပြစ်ကိုသူများပေါ်မှာတင်လိုက်တာပေါ့အဲ့ဒီလုတ်ရက်ဟာကျွန်တော်တို့ကိုတကယ်ရင်နာစေတယ်မကျေမနဲ့ကျွန်တော်လုံးဝမကျေနပ်ဘူးအဲ့ဒီကိစ္စတွေကိုသူတို့ကဒါမျိုးလောက်လာရင်တော့ကျွန်တော်တို့ကတော့ရှင်းရှင်းလေးပါပဲအဲဒါမျိုးတွေကိုကျွန်တော်တို့တတ်နိုင်တယ်များတော့တီးခံမယ်ပေါ့နော်အာတကယ်များလာရင်တော့ကျွန်တော်တို့လည်းအပြစ်မဆိုတော့နဲ့ပေါ့နော်အဲ့လိုပဲပြောချင်တယ်ဒါပေမဲ့နေရာတိုင်းမှာသူ့ရဲ့ကြည်စံပဲဖြစ်နေတယ်ဟိုမှာရော၅ရော်ကိုပြစ်လိုက်တယ်ဆိုရင်ဗျာအဲ့ဒီရော၅ရော်လုံးဟိုအဲ့ဒီကပါစကြည်စံတွေပဲဖြစ်တယ်အဲကျွန်တော်တို့အာဒီရခိုင်စစ်တပ်ပေါ့နော်အာတော်လည်းအဖွဲ့အစည်းဆိုပေမဲ့ကျွန်တော်တို့ရဲ့လက်နက်တပ်ဆင်မှုကတော်တော်လေးစနစ်တကျရှိပါတယ်။ဟိုဖြစ်ကတန်းဆန်းပေါ်တော့တက်စစ်တစိတ်တနက်၅မျိုးအဲ့လိုမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ဟိုသူ့ရဲ့ပင်မကြီးဆိုတာရှိတယ်။ကျွန်တော်တို့တုံးတဲ့ဥမာခဏိတသမ6နေပေါ်တော့39သူ့ရဲ့ catfish ဒါမျိုးဆိုရင်ကျွန်တော်တို့ကဒီပင်မကြီးဆိုပင်မကြီးရှိတယ်။ကျွန်တော်တို့တုံးတဲ့လက်ပြုံဘုံဆိုတာရှိတယ်။ကျွန်တော်တို့တုံးတဲ့ RPG ဆိုတာရှိတယ်။အများစုပေါ့နော်။မ RPG 2ကိုတုံးတယ် 7 တုံးတယ်ဆိုရင်တော့မှကျွန်တော်တို့မှဆိုရင်မကပါစားတွေကိုကျွန်တော်တို့မတုံးဘူးတခါတလေသူ့စီကတင်လို့ရတော့ပြန်ပြစ်တာတော့ရှိပါတယ်အဲ့လောက်တော့မများပါဘူးမရရှာလို့ရှိမယ် US လို့ရှိမယ်ပေါ့နော်ဒါမောင်ကိုဈေးကဝယ်တာပဲအဲဒါပေမဲ့အဲ့လောက်ထိတော့သူ့ဟာကြီးကိုကင်ပြီးမှကိုယ်လူထုနာအောင်တက်တော့အဲ့လောက်ကျွန်တော်တို့လည်းပြီးရင်ကျွန်တော်တို့လည်းရှုံးနေတာမှမဟုတ်လားဘသူကနာနေတာလဲပေါ့နော်အကိုအသာစင်းနဲ့တိုက်ရင်လည်းကို့လူထုနာအောင်ဘူးသူလုံးမလဲအဲဒါမျိုးတွေတော့စဉ်းစားစရာအများကြီးရှိတာပေါ့ကျွန်တော်တို့ကအဲ့ဒါကြောင့်ဟိုမီဒီယာတွေကိုတကယ်လာစီချင်ပါတယ်တကယ်စိတ်ရင်းစေနာမနဲ့ပြောတာနားလည်မှုတစုံတရာသာရမယ်ဆိုရင်ပေါ့နော်မီဒီယာတွေလာပေါ့မြန်မာတပ်မတော်လဲခင်ဗျားတို့အစိုးရပြီပြီးတော့လုံးပေါ့နော်ကျွန်တော်တို့ကြိုဆိုတဲ့အချိန်မှာမလာရဲအောင်မျိုးလှုပ်လိုက်တာတော့ကြာတော့တော်တော်လေးခက်တယ်လေအဲ့ဒီလိုပညာတွေကကျွန်တော်တို့ကရိုးရိုးပဲတော်လန်ရေးပဲအဲဒီမျိုးကလင်ကကြည့်တွေတိတ်မလုပ်ပါဘူး။ဟောတကယ်တတ်တယ်ဆိုရင်လည်းတတ်တယ်လို့ကျွန်တော်တို့ပြောတာပဲ။ပညာပြီးမှကိုချနေတာပဲဟုတ်တယ်မလား။အဲ့လိုမျိုးကလင်ကကြည့်မချပါဘူး။ဒီကိစ္စတော်တော်လေးကိုဟောကိုချင်းတိတ်ခါတရားမဲ့တယ်ပေါ့နော်။ကျွန်တော်တို့မီဒီယာကိုကျွန်တော်တို့တောင်းဆိုချင်တာကဘက်လိုက်စရာအကြောင်းမရှိဘူး။ဟိုအရှိတရားကိုပဲဖော်ပြပါဘောလေကျွန်တော်တို့လည်းမကောင်းတာမှားတာရှိမှာပဲရှင်းရေးပါเนาะဒါဟာဘသူကမှန်တယ်ဘသူကမှားတယ်ဆိုတာဒါတကဘာလုံးကသိရမယ်လူထုလည်းသိရမယ်ဘောเนาะအဲ့ဒါကြောင့်ဟိုဘက်လိုက်ပါလို့ဘယ်တော့မှပြောမှာမဟုတ်ဘူးကိုကိုတိုင်းမှားနေတဲ့ဟာကိုအမှန်လို့ပြောရင်လည်းကျွန်တော်တို့ဒါကတော့ဟုတ်တယ်မလားဒါမှားတယ်မှားတယ်ပေါ့အာဒါမျိုးကျွန်တော်တို့ကဖိတ်ခေါ်လိုက်တာ ਨੇ ချက်ချင်းဟိုအချက်ကွဲသလိုဖြစ်တော်တဲ့လူတစုပေါ့နော်သူတို့ကကောင်တာလိုက်လို့တာလို့ထင်တာပဲအဲဒီပုံမှာတော့ကျွန်တော်ပြောစရာစကားလုံးတော့ရှာမတွေ့ပါဘူးတကယ်နိုင်ငံတကာအဖွဲ့အစည်းတွေများလာမလာဘောလीနော်အဲအဲ့လိုမျိုးလာပြီးလှုပ်ရင်တော့ပိုကောင်းတာပေါ့ဗျာတခါတလေဒါမျိုးတွေကိုမတရားပြောခံလိုက်ရတဲ့အချိန်မှာအဲအဲ့ဒီစကားလုံးကိုဘယ်လိုတုံ့ပြန်မလဲဆိုတာစဉ်းစားလို့မရဘူးစိတ်ထဲမှာတော့အများကြီးပြန်ဖြစ်တယ်အဓိကတော့ဟိုရဲဆိုတာတော့ဒါပြည်သေးဝန်ကြီးအောက်ကဖြစ်တယ်ပြည်သေးဝန်ကြီးဆိုတာကတော့ကကွယ်ဦးစီးချုပ်ရဲ့အောက်ကပဲဖြစ်တယ်ပေါ့ခုနမေးခွန်းလိုမျိုးအခြေခံဥပဒေကိုကင်ပြီးမေးမယ်ဆိုရင်တော့
ဒါရဲဆိုတာနိုင်ငံတော်ရဲ့ဒုတိယအရန်ကောက်ွယ်ဖြစ်တယ်ပြီးရင်သူ့ရဲ့ဖွဲ့စည်းပုံရပါဘောနော်ပြည်ထရေးဝန်ကြီးဆိုတာလည်းဘူချုပ်တွေပဲဖြစ်တယ်အင်ဂျီပဲလဲထားတာဖြစ်တယ်ဘောနော်အချိန်မရွေးတာကအစိမ့်ဖြစ်လိုက်အော်ဖြစ်လိုက်ဘောနော်အဲ့လိုမျိုးဆိုတာလူတိုင်းနဲ့သိပါတယ်ဒါအခြေခံဥပဒေအရပြောတယ်ဆိုရင်လည်းပဲသူကသူ့ရဲ့ပါရာမီလီတရီဘောနော်သူ့ရဲ့ဒီစစ်ဖက်ဆိုင်လက်နက်ကင်ပဲအဲကျွန်တော်တို့အဲ့ဒီမှာရဲမှလည်းပဲအမျိုးမျိုးရှိပါတယ်အဲဒီဒီဟာဗောပြည်ထဲရော်ထဲမြို့ထဲမှာနေတဲ့ဒီ law enforcement officer တွေရှိတယ်သူရဲ့အလုပ်ကတော့သူ law enforce လုပ်ရတယ်ဒါပေမဲ့ဒီနေချားဆောင်တွေကြတော့သူရဲ့လက်နက်ကင်စင်အဲတက်ဆင်ပုံလည်းမတူဘူးလက်ချင်းပုံလည်းမတူဘူးစခန်းတိဆောက်ပုံလည်းမတူဘူးသူကအဲဒီ G3 G4 တွေဗောနော်ပြီးရင်စိန်ပြောင်းတွေကင်တယ်အီနာကဘုံသီးတွေလည်းကင်တယ်ဗောနော်အဲပြီးရင်ရှိပါတယ်တခြားဘောနော်စစ်အုံဆောင်အမိန့်ပေးစနစ်ကလည်းဒီတိုင်းပဲယူနီဖောင်းအယောင်လည်းမတူဘူးအဲ့ဒါဖွဲ့စည်းတာလည်းအရင်တုန်းကဥခိန်ညုံခေတ်တုန်းကနတ်ဆာကလာမသိဘူးအဲ့လိုဟာမျိုးပေါ့ဗျာစစ်တပ်ကထွက်လာတဲ့အသင်ပြောင်းတဲ့ရဲကတချို့နဲ့ကိုဒါသူကရောထားတယ်သူကတိုက်ခိုက်ရင်အင်အားရှိတယ်အဲသူ့ရဲ့ဒီလက်နက်ငယ်ကဒီဒီ G3 ဆိုရင်သူ့ရဲ့ဒီဘောနော်သူ့ရဲ့ General Purpose Light Machine Gun က G4ပြန်သူ23တွေပေါ့နော်သူသူ့မှာစနစ်တကျတဲ့လက်နဲ့တက်ဆင်ထားတယ်သူများထင်သလိုမျိုးမိကျို့မောင်းပြန်မဟုတ်ဘူးအဲသူ့ရဲ့ဟာတွေကျွန်တော်တို့တင်ထားတာတွေဆိုရင်အဲအကောင့်တွေပဲကျွန်တော်တို့ပြပါတယ်အဲဒါကြောင့်ဒီရဲကိုကျွန်တော်တို့ကဒါစစ်တပ်အင်အားပေါ့နော်အဲ့မှာကျွန်တော်တို့မြို့ထဲမှာပေါ့အမရဲစခန်းကိုမြို့ထဲမှာ law enforcement လုပ်နေတဲ့ရဲစခန်းကိုဝင်တိုက်တယ်ဆိုတာတခါမှမရှိဘူးနေချသောစခန်းကိုကျွန်တော်တို့တိုက်တာကသူကတက်ရင်အလိုက်ချီတက်တယ်မမြမစစ်တပ်ကဟိုမှာတက်မတော်ဘောနော်အဲ့ဒီကနေပါကျွန်တော်တို့စခန်းတွေရှိတဲ့ဖက်ကိုတိုက်နေတယ်ဆိုရင်သူကတရော်လုံးကိုပိတ်ဆို့ပြီးမှနေလှမ်းတာတို့အိမ်တွေကိုဖျက်ဆီးပြီးမှဘောနော်ဟိုလူတွေကိုနှိပ်စက်တာတို့သူပါတယ်ပြီးရင်အခုချိန်မှာသူတို့ကတစ်လေလေးထုတ်ပြန်တယ်ဘောနော်ပြီးရင်စစ်အမိန်ထုတ်ပြန်မယ်ဗောစစ်အုပ်ချုပ်ရေးထုတ်ပြန်မယ်ဆိုရင်အဲကျွန်တော်တို့လည်းကြိုဆိုပါတယ်အဲနောက်စကားဆက်ပြီးပြောချင်တာဗောအဲဒါဆိုရင်သူတို့က၄ယောက်ထဲမစုရဘောနော်အဲ့လိုဖြစ်ပြီဆိုရင်ကျွန်တော်တို့လူထုကလည်းညမထွက်တော့ဘူးတတိထားတော့မယ်အဲ့လိုဆိုရင်ကျွန်တော်တို့ဘက်ကလည်းပဲသူ့ကိုပြန်ပြီးမှတော်လန်ရေးစည်းကမ်းပြန်ထုတ်ပြန်ရမယ်ပေါ့သူတို့ဒီကလမ်းပေါ်မှာစစ်စင်ရေးပုံစံမျိုးနဲ့ကားတွေနဲ့တော်လာလှည့်လည်မယ်ဆိုတော့ကျွန်တော်တို့လည်းပြစ်မယ်ဘောနော်အဲ့လိုမျိုးတံပြန်ထုတ်ပြန်မယ်ကျွန်တော်တို့လည်းပဲဒါစစ်ကိုစစ်နဲ့ထုတ်ပြန်တဲ့သဘောအခုလည်းပဲကျွန်တော်တို့သူတို့လည်းမထုတ်ပြန်ဘူးကျွန်တော်တို့လည်းမထုတ်ပြန်ဘူးပေါ့သူတို့ဘက်ကစစ်စင်ရေးပုံစံနဲ့တော်လာတယ်ဆိုရင်ဒါကျွန်တော်တို့ကိုချိန်ချောက်တာပဲအဝေးပြေးလမ်းမပေါ်မှာစစ်ကား3-4စီးနဲ့ဟိုမှာရဲကားပေါ့နော်သူ့ရဲ့ဒီဒီ automatic rifle တွေစိန်ပြောင်းတွေတင်ပြီးမှဒါမျိုးတော်တယ်ဆိုရင်တော့ကျွန်တော်တို့ပြစ်သိမ်းပြေးရမှာပဲဒါကတော့မနေ့ညကကျွန်တော်တို့စခန်းတစ်ခုပေါ့လေအမြောက်ကြီးစခန်းတစ်ခုကိုတိုက်တယ်တိုက်တယ်ဆိုရင်တစ်ခုကရဲတက်ရင်ပဲသူကပြောလာတယ်အခုဆိုထုတ်ပြန်ပြီးပြီကျွန်တော်တွေ့တယ်ဟိုရဲတက်ရင်ရဲ့မိသားစုလိုင်းခန်းကိုအေးအေးကဝင်တိုက်ပါရယ်ဆိုပြီးမှသူကထုတ်လိုက်တယ်ပြန်ကြားရေးကပေါ့လေဒါပေမဲ့ကျွန်တော်တို့ကအာသူ့ရဲ့လူတွေကိုကျွန်တော်တို့ဖမ်းလာခဲ့တယ်ဖမ်းမိထားတဲ့လူတွေရှိတယ်အဲ့ဒီလူတွေကိုကျွန်တော်တို့စစ်ကြည့်တဲ့အချိန်မှာသူတို့စီကနေကျွန်တော်တို့လည်းတိပြီးသားကိစ္စအောင်နော်120မမဘယ်နဲ့လက်ကိုချပြီးမှအဲ့ဒီအာနေဘယ်အချိန်ပြစ်နေတယ်လဲဆိုတာတွေကျွန်တော်တို့သူ့ရဲ့တက်တွေရှိပါတယ်ဒါကအကြောင်းမဲ့လောက်တာမဟုတ်ပါဘူးအာဒါကြောင့်ရဲနဲ့ပတ်သက်ပြီးမှဒီကိစ္စကသူတို့ကတစ်ဖက်ကလေဟိုကျွန်တော်တို့အကြမ်းဖက်သမားဆိုတဲ့ဟာမျိုးလိုင်းပင်ရှင်တဲ့တမို့အဲ့ဒါကိုထုတ်ပြောတာဖြစ်တယ်ပြီးရင်ရဲစခန်းထဲကနေလက်နက်ကြီးပြစ်တာဘု து အမားလဲဆိုတာတော့ပြည်သူလူစုဆုံးဖြတ်ပေါ့ဗျာနော်ဗလိုင်းကြီးဆွတ်ဆွဲတာတော့မကောင်းပါဘူးနောက်တစ်ခုကဒီအုတ်ချုပ်ရရန်တရားနဲ့ပတ်သက်ပြီးမှပြောတာရှိတာပေါ့အုတ်ချုပ်ရရန်တရားလဲဒါအဲ့ဒီစဉ်းစားချက်တော့မှန်တင်းတလောက်တော့မှန်ပါတယ်ကျွန်တော်တို့ရဲကိုဒီမျိုးဟိုတက်ဖြတ်တယ်ဆိုတာကတက်ဖြတ်တယ်လို့တော့မပြောသင့်ဘူးဗောနော်ဒီဒီနေချားဆောင်ရဲစခန်းတွေကိုဝင်တိုက်တာရှိတယ်ဒီဖက်ကမလုပ်ဘူးချင်းချောက်တယ်ဆိုတာလဲသူတကယ်တည်င်းပို့နေတဲ့အချိန်မှာသူတည်င်းပို့တဲ့ဟိုဟာဗောလေကျွန်တော်တို့နောက်ကိုလိုက်တဲ့အချိန်မှာကျွန်တော်တို့မလိုက်အောင်တော့တတိပေးတာရောလုပ်ပါတယ်အဲ့ဒီမှာအုတ်ချုပ်ရဆိုတာကတော့ဒီတော်လန်ရေးလုတ်တဲ့အချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ဩဇာအာဏာနဲ့ထိန်းချုပ်မှုကတော့ရအောင်တော့စ조사ရမှာပဲလေသူအုပ်ချုပ်မှုကိုကိုယ့်အုပ်ချုပ်ရေးနဲ့အစားထိုးချင်လို့တော်လန်ရေးလုတ်နေတာပဲကိုယ့်ဆုံးဖြတ်ချက်နဲ့ကိုယ့်ကံကြမ္မာဖန်တီးနေတဲ့အချိန်မှာသူ့ရဲ့ဟိုဩဇာအာဏာကိုတော့ကျွန်တော်တို့ဘက်ကအလိုမရှိဘူးဆိုတာတော့ဒါအရှိတရားပါပဲဒါအမှန်တရားပါ
ဒါမျိုးကျွန်တော်တို့တမင်တကာသူ့တို့သူ့အကြံဖက်ဆန်ဆန်လောက်ကြံတာတော့မဟုတ်ပါဘူးဒီဟာတွေနဲ့ပတ်သက်လို့ကျွန်တော်တို့ဒီရခိုင်စစ်တပ်တော်လှန်ရေးတပ်ဝင်တော့ကျွန်တော်တို့ဖွဲ့စည်းကြတဲ့ကကျွန်တော်တို့မှာကြိုတင်စဉ်းစားချက်တွေရှိတယ်ရခိုင်ပြည်မှာလက်နက်ကင်တပ်ဖွဲ့လာတော့မယ်ဆိုရင်ကျွန်တော်တို့မှာဒီမွတ်စလင်ပြည်ထောင်တာတွေရှိတယ်နေဆက်ကနေစပြီးဝင်ပြီဆိုတာနဲ့သူတို့နဲ့တွေ့ရမှာပဲအဲ့ဒီအချိန်မှာအမုံတရားကိုအခြေခံပြီးမှပေါ့လေမမားတင်တဲ့ဟာတွေမမားဖို့အတွက်ကျွန်တော်တို့ကြိုပြီးမှစဉ်းစားထားခဲ့တယ်ကျွန်တော်တို့ဒီ2009ပေါ့လေအပတ်စဉ်တင့်တင်တန်းပေးကြတယ်အဲ့ဒီလူအခွင့်ရေးကြေညာချက်ကိုကျွန်တော်ကိုယ်တိုင်ပြခဲ့ပါတယ်အဲဘလောက်ပဲဟိုအနေထားတစ်ခုဖြစ်ပါစေပေါ့နော်အာလူကိုဂုံတိတ်ခါနဲ့အညီဆက်ဆံရမယ်အဲဒီအဲ့ဒီအချက်လက်တွေပေါ့ဗျာအထူးသဖြင့်ဒီကလေးတွေနဲ့မိန်းကလေးတွေနဲ့ပတ်သက်ကလေးတွေပေါ့နော်အမျိုးသမီးတွေနဲ့ပတ်သက်လာတယ်ဆိုရင်ဒါကိုယ့်ရဲ့စစ်တပ်တစ်ခုရဲ့ဒီကြင်ကြံအားထုတ်ရမယ်ရက်တည်ရမယ်သဘောတရားတွေပေါ့ကျွန်တော်တို့အပတ်စဉ်တိုင်းကျွန်တော်အပတ်စဉ်လေးထိကိုယ်တိုင်ကျွန်တော်ကိုယ်တိုင်ပြတယ်အဲ့ဒီအပတ်စဉ်လေးနောက်ပိုင်းမှာမှတခြားဆရာတွေနဲ့လွဲပြီးပြတယ်ဒီကိစ္စကကျွန်တော်တို့ရခိုင်ပြည်မှာအထူးသတိထားရတဲ့ကိစ္စဖြစ်တယ်အဲ့ဒါတွေကိုသတိမထားမိလို့လူတချို့ဆိုရင်အခုဆိုအရင်ဒုက္ခရောက်ပြီလေကျွန်တော်တို့ကစာအုပ်နဲ့ဒါမျိုးဖြစ်ပါမယ်ဆိုတော့မထုတ်ထားဘူးဒါမျိုးအခြေခံသင်တန်းတိုင်းမှာကျွန်တော်တို့ကဒီအချက်လက်တွေကိုသင်ပေးတယ်ပြီးရင်သူတို့အချင်းချင်းလည်းဒီဆွေးနွေးမှုတွေပေါ့လေအဲ့ဒါတွေကျွန်တော်တို့လောက်ခိုင်းပါတယ်ပြီးရင်ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့တက်မှာလည်းစစ်မယ်တော်တော်များများတာဝန်ထမ်းဆောင်တယ်ဆိုတော့ဒီကိစ္စကိုတော်တော်တန်ဖိုးထားတယ်ပြီးရင်ဒီရခိုင်လူမျိုးတွေရဲ့အရင်တုန်းကရှိတဲ့ဒီ gender equality နဲ့ပတ်သက်ပြီးမှ concept တွေရှိတာပေါ့ကျွန်တော်တို့ကနောက်ပိုင်းဆိုရင်ကျွန်တော်တို့အနာဂတ်မှာကျွန်တော်တို့မြင်ချင်တဲ့ရခိုင်လူအဖွဲ့အစည်းပေါ့အဲ့ဒီမှာဒီအမျိုးသမီးတွေနဲ့တခြားဘောနော်သားဂျန်တာတွေကအစဘလို့သဘောထားရမယ်ဆိုတဲ့အဟာတွေကအစကျွန်တော်တို့တေချာပြောပြပါတယ်အဲ့ဒါတွေတော့အများစုကတော့တော်တော်လေးစီကန်လိုက်နိုင်ကြတယ်အဲဖောက်ဖျက်မှုတွေနည်းပါတယ်တကယ်လို့ရှိရင်လည်းကျွန်တော်တို့တကယ်အရေးယူပါတယ်မဒိမ့်မှုတွေပါဆိုရင်တော့ပြစ်တက်လိုက်တာတွေတော့ရှိပါတယ်အဲဒါတော့ပြက်ပြက်သားသားပဲကျွန်တော်တို့မှထောင်နေပါတယ်မရှိဘူးတကယ်စစ်စေးတယ်ယောသားတွေကိုဒီလိုမှတခါဖြစ်ဖူးတယ်ဆိုရင်တကယ်ယောသားတွေခေါ်ပြီးမှကျွန်တော်တို့သူတို့ယူတခါဖြစ်ဖူးတယ်အဲအဲ့ဒီနောက်ပိုင်းကျွန်တော်တို့ယောသားတွေနဲ့တကယ်ထိုင်ပြီးမှမင်းတို့ဘလို့ဖြစ်ချင်လဲတောင်းပန်တယ်သူတို့လူမျိုးစုယိုးရအရဆိုကျွန်တော်တို့ယောကြီးပြေးတယ်ပေါ့နော်ပြီးရင်ဘလို့ဖြစ်ချင်လဲကျွန်တော်တို့တကယ်အရေးယူတယ်အဲဆိုယောသားလည်းကျေနပ်တယ်ကျွန်တော်တို့တက်မှလည်းတခါမှမဖြစ်လာတော့ဘူးအဲ့လိုတော့ဖြစ်ဖူးပါတယ်နိုင်ငံဆိုတာကောလာဟာလာမဟုတ်ပါဘူးဒါကတော့ကျွန်တော်တို့လူကျွန်တော်တို့ရခိုင်ပြည်သူတို့ရဲ့ရိုးသားတဲ့အတန်ပဲဖြစ်တယ်အဲ့ဒါကဒါဟာကောလာဟာလာမဟုတ်ပါဘူးသူရဲ့လူထုကဘာဖြစ်ချင်လဲဆိုတာသူပြောရိုးရိုးသားသားပြောနေတဲ့ကိစ္စပဲကျွန်တော်တို့ကဒါမဲ့ကျွန်တော်တို့ဒီရခိုင်အမျိုးသားအဖွဲ့ချုပ်ပေါ့ရခိုင်တက်တော်ပေါ့အခုကျွန်တော်နေပြီပြောင်းလိုက်ပြီရခိုင်တက်မတော်လို့မခေါ်တော့ဘူးပြောပြီးပြီလားတော့မသိဘူးမပြောသေးဘူးလားခဏနေမှပြောပြမယ်အဲ့ဒီရခိုင်မျိုးသားအဖွဲ့ချုပ်ရဲ့ policy ကတော့ကျွန်တော်တို့ခွဲထွက်မယ်လို့ဘယ်တော့မှမပြောသေးဘူးကျွန်တော်တို့ကကျွန်တော်တို့ရဲ့ပဂတိအနေထားနဲ့ကျွန်တော်တို့လိုလားတဲ့နိုင်ငံရေးဆန္ဒကိုပဲကျွန်တော်တို့ပြောတာဖြစ်တယ်တကယ်ရခိုင်ပြည်ရဲ့ကံကြမ္မာကိုဆုံးဖြတ်ရမှာကရခိုင်လူထုပဲဖြစ်တယ်ဒါမဲ့ဥပမာလူထုရဲ့ opinion ဆိုတာကတော့အဲ့ဒီလူထုကိုဥဆောင်တဲ့နိုင်ငံရေးသမားတွေပေါ်မှာလည်းမူတည်တာလည်းဟုတ်တယ်ဒါဟာနှစ်ဖက်ကြားမှာအော်လေနော်ဒါဖြစ်တဲ့နာဟာတခုတော့ကျွန်တော်တို့ပေါ်ဆောင်ရမှာပဲအကောင်းဆုံးကတော့ဟိုဒီစုစုစီစီပေါ့နော်တိမ်ထဲမှာညင်းညင်းချမ်းချမ်းနေနိုင်အကောင်းဆုံးပဲဒါမဲ့ကျွန်တော်တို့ဒီအိမ်မှာလုံးဝနေထိုင်လို့မရအောင်ဒီနှိမ့်ဆက်ရင်တော့ဒါဟာအင်းင်းချင်းကောင်းဖြစ်ဖို့ကြိုးစားရလိမ့်မယ်ဒါကတော့ကျွန်တော်ရဲ့ဆုံးဖြတ်ချက်မဟုတ်ဘူးသူတို့အပေါ်မှာလည်းမူတည်တယ်ကျွန်တော်တို့ကဘလောက်ပဲအတူနေချင်သည်ဖြစ်စေသူတို့ကကျွန်တော်တို့ကိုနေထိုင်လို့ဘလို့မှမဖြစ်နိုင်အောင်ပေါ့အဲ့လိုလုပ်ခဲ့ရင်ဒါ option တစ်ခုအနေနဲ့ရှိကိုရှိရမယ်အဲ့ဒါတွေအတွက်လည်းကျွန်တော်တို့ကတော့ဘလို့ပြောရမလဲအာဏာနေလို့မဖြစ်ဘူး तू ကကိုယ့်တော်တေအောင်တက်တော့မယ်ကိုကအာဏာနေရင်တော့ကျွန်တော်တို့ကလူမဖြစ်သင့်တော့ဘူးအဲ့လိုမျိုးပဲယူဆပါတယ်